ဆက်လက်ပြီးတော့သတင်းစာမျှဝေကိုတင်ပြပေးပါမယ်ရှင်။ဟောင်ကောင်ကျွန်းမှာအစိုးရရုံးတွေကိုဆန္ဒပြသူတွေကပိတ်ဆို့ထားပြီးတော့အုပ်ချုပ်ရေးမှူးဒီကနေ့နောက်ဆုံးထားနှုတ်ထွက်ပေးရမယ်လို့တောင်းဆိုနေပါတယ်။တရုတ်ဆိုရကတော့ဆန္ဒပြပွဲတွေဟာတရားမဝင်ဘူးလို့ပြောဆိုပြီးတော့နိုင်ငံတကာကဝင်ရောက်မဆွတ်ဖက်ဖို့လည်းတတိပေးထားပါတယ်။နိုင်ငံတကာမှာလည်းဟောင်ကောင်ထောက်ခံတဲ့လှုပ်ရှားမှုတွေတိုးလာနေတဲ့အကြောင်းကိုတော့ VOA သတင်းတောက် Brian Patton သတင်းပေးပို့ထားတာကိုဦးသိန်းထိုင်ဦးကစူးစီးတင်ပြပေးပါမယ်ရှင်။ဟောင်ကောင်ကျွန်းကဒီမိုကရေစီတောင်းဆိုတဲ့ပြည်သူတွေရဲ့ထီးတော်လန်ရေးအချိန်ဟုန်မြင့်လာတာကြောင့်လဲထီးကင်နာဟာအကြမ်းဖက်ဖက်တဲ့နှလုံးရည်တိုက်ပွဲအတွင်းလူလူအာနာဖီဆန်ရေးလုပ်ရရဲ့တင်ကြေတာတစ်ခုလို့ဖြစ်လာခဲ့ပါတယ်။ဒီလိုနဲ့ကမ္ဘာတဝန်းကဒီမိုကရေစီကိုထောက်ခံသူတွေကလည်းထီးတွေကိုင်းပြီးဟောင်ကောင်ပြည်သူတွေရဲ့လှုပ်ရှားမှုကိုထောက်ခံနေကြပါတယ်။မနေ့ကအမေရိကန်ပြည်ထောင်စုနယူးယောက်၊ဆန်ဖရန်စစ္စကို၊ဘော့စတန်၊ရှီကာဂိုစတဲ့မြို့ကြီးတွေပါဝင်မြို့ကြီးပေါင်း40မှာထီးတွေကင်ထားတဲ့တကြွလှူရှားသူတွေဟောင်ကောင်ကျွန်းကပြည်သူတွေနဲ့သွေးစည်းညီညွတ်မှုကိုပြခဲ့ကြပါတယ်။ဆန်ဖရန်စစ္စကိုကဆန္ဒပြပွဲကိုစီစဉ်တဲ့ကက်သရင်းဟက်စ်ကတော့အခုလိုပြောပါတယ်။ We hope to generate more awareness ဟောင်ကောင်မှာဖြစ်ပျက်နေတာတွေကိုလူတွေပိုပြီးသိလာအောင်လုပ်နိုင်မယ်လို့ကျွန်မတို့မျှော်လင့်ထားပါတယ်။ဒီအချိန်မှာတော့ဒရင်အချက်လက်တွေကဩဇာတက်ရောက်မှုအရှိဆုံးအင်အားတစ်ရပ်ပါ။ဟောင်ကောင်ကျွန်းအုပ်ချုပ်ရေးအဖွဲ့ကတရုတ်အာဏာပိုင်တွေရွေးချယ်ပေးမဲ့အစားသူတို့ဘာသာရွေးချယ်ပိုင်ခွင့်ကိုဟောင်ကောင်ပြည်သူတွေကတောင်းဆိုနေကြတာပါဒီလိုရှားမှုကိုရဲတွေကမျက်ရည်ဘုံတွေငရုတ်ယူတွေနဲ့ပတ်ပြီးလူစုခွဲခဲ့ကြတာကြောင့်ဆန္ဒပြသူတွေနဲ့ရဲတွေကြားတင်းမာမှုတွေလည်းကြီးထွားလာနေပါတယ်နယူးယောက်မြို့ကဆန္ဒပြပွဲမှာပါဝင်သူတွေထဲမှာတော့ဟောင်ကောင်မှာမိသားစုတွေရှိနေတဲ့တရုတ်လူမျိုးတွေပါဝင်ပါတယ်ပြည်သူတွေရဲ့အတန်ကိုနားဆင်ရမယ်ဒါဟာဒီကနေ့ဆန္ဒပြပွဲရဲ့အဓိကသတင်းစကားပဲဖြစ်ပါတယ်ဆိုပြီးဆန္ဒပြသူတယောက်ဖြစ်တဲ့ချွိုင်လောကပြောသွားခဲ့တာပါဖိလစ်ပိုင်နိုင်ငံမနီလာမြို့မှာလည်းဒီကနေ့ဒါဇင်နဲ့ချီတဲ့တကြွလှုပ်ရှားသူတွေစုဝေးပြီးဟောင်ကောင်ကဒီမိုကရေစီလှုပ်ရှားမှုကိုထောက်ခံတဲ့ဆန္ဒပြပွဲတွေကျင်းပကြပါတယ်။ထီးရေကင်ထားတဲ့ဆန္ဒပြသူတွေကအာတင်ထဟောင်ကောင်လို့အဓိပ္ပာယ်ရတဲ့စာတမ်းတွေကိုကန်ပြီးတရုတ်ကောင်စစ်ဝင်ရုံရှိမှချီတဲ့ဆန္ဒပြခဲ့ကြတာပါ။ဝါလ်ဒန်ဘယ်လိုဟာဖိလစ်ပိုင်နိုင်ငံမှာအာနာရှီဟောင်ဖာဒီနန်မာကော့စ်ကိုပြောချခဲ့တဲ့လှုပ်ရှားမှုမှာပါဝင်ခဲ့ဘူးသူထင်ရှားတဲ့ရှင်းနေတယောက်ပါ။1989ခုနှစ်ကတရုတ်ပြည်မှာဒီမိုကရေစီတောင်းဆိုတဲ့ဆန္ဒပြကြောင်းသားတွေကိုအင်အားသုံးဖြည့်ရှင်းခဲ့တယ်လို့မျိုးတရုတ်အာဏာပိုင်တွေထပ်မလုပ်ဖို့သူကဆန္ဒပြပွဲမှာတောင်းဆိုပါလေ I think it's fairly clear that the people of Hong Kong လမ်းမပေါ်မှာဆန္ဒပြကြတဲ့ဟောင်ကောင်ပြည်သူတွေကသူတို့တောင်းဆိုချက်ကိုအလျှော့မပေးဘူးဆိုတာရှင်းရှင်းလင်းလင်းပြသနေပါတယ်1989ခုနှစ်ကတရုတ်နိုင်ငံ TNMN ရင်းမြစ်မှာဖြစ်ခဲ့တဲ့အဖြစ်ပြက်မျိုးထပ်ပြီးမဖြစ်အောင်အာမခံပေးဖို့တရုတ်အစိုးရကိုတောင်းဆိုတာပါဒီကနေ့တော့ဟောင်ကောင်ကဆန္ဒပြသူတွေဟာဟောင်ကောင်ဥချုပ်ရေးမှူးရုံးရဲ့ရုံးဆောင်ဝင်ဝကိုပိတ်ထားကြပါတယ်။အစိုးရရုံးတွေလုပ်ငန်းလည်ပတ်လို့မရအောင်ပိတ်ဆို့တဲ့လှုပ်ရှားမှုကိုအချိန်မြင့်ဆောင်ရွက်သွားမယ်ဆိုပြီးဆန္ဒပြရှောင်းသားတယောက်ဖြစ်တဲ့မာယိုချန်းကပြောပါတယ်။ Show is to give a pressure to the government. Agent is a necessary thing that ဒီဆန္ဒပြပွဲအတွင်းမှာအစိုးရကိုထပ်ပြီးဖိအားပေးနိုင်ဖို့လိုပါတယ်။ဒီအတိုင်းပဲကျွန်တော်တို့ဆက်လုပ်သွားမှာပါ။ဆန္ဒပြသူတွေကတရုတ်အစိုးရခန့်ထားတဲ့ဟောင်ကောင်ဥချုပ်ရေးမှူးလွန်ချန်ရင်းကိုဒီကနေ့နှုတ်ထွက်ပေးရမယ်လို့တောင်းဆိုနေပါတယ်။သူတို့အုပ်ချုပ်မဲ့ခေါင်းဆောင်ကိုသူတို့ဘာသာရွေးချယ်ပိုင်ခွင့်ရှိရမယ်ဆိုပြီးအဓိကတောင်းဆိုဆန္ဒပြနေကြတာပါ။ဒါပေမဲ့လည်းဝါရှင်တန်မြို့တော်ကိုရောက်နေတဲ့တရုတ်နိုင်ငံသားယာဉ်ဝင်ကြီးဝမ်ယီကတော့ဒီဆန္ဒပြပွဲဟာတရားမဝင်ဘူးလို့ပြောဆိုပြီးအမေရိကန်ပြည်ထောင်စုနဲ့တခြားနိုင်ငံတွေအနေနဲ့ဟောင်ကောင်ရဲ့ဆန္ဒပြပွဲတွေနဲ့ပတ်သက်ပြီးဝင်ရောက်မဆွတ်ဖက်ဖို့တတိပေးပြောဆိုပါတယ်။ Occupy Central လို့ခေါ်ကြတဲ့မြို့ရင်းအဓိကနေရာတွေကိုသိမ်းပြီးတောင်းဆိုလှုပ်ရှားတဲ့ဆန္ဒပြမှုတွေက1989ခုနှစ်ထရမင်းကျင်းပဒီမိုကရေစီလှုပ်ရှားမှုအပြီးတရုတ်အစိုးရကိုအဓိကစိန်ခေါ်နေတဲ့လှုပ်ရှားမှုတွေဖြစ်လာပါတယ်။တစ်ချိန်တည်းမှာဆန္ဒပြပွဲတွေရက်တိရှိကြလာတာနဲ့အမျှလူတွေအများပြားဆန္ဒပြပွဲတွေမှာဆက်ပြီးပါဝင်နိုင်ဖို့လှုပ်ရှားမှုရဲ့အချိန်ကိုထိန်းထားနိုင်ဖို့ဆိုတာကလည်းဟောင်ကောင်ဒီမိုကရေစီရဲ့လှုပ်ရှားသူတွေအတွက်အဓိကစိန်ခေါ်မှုတစ်ရပ်ဖြစ်လာနေကြောင်းပါခင်ဗျာ။